ကချင်ပြည်နယ်မြစ်ကြီးနားမြို့အဝင်ဗလာမင်းထင်တရားရှိမိုင်းနာစူပန်ဂိတ်ကိုကချင်လူလက်ရေးတပ်မတော် KIA နဲ့ပူပေါင်းတပ်တို့ကပူပေါင်းတိုက်ခိုက်ခဲ့ပါတယ်တိုက်ပွဲမှာစစ်ကောင်စီဘက်က6ရောက်ထက်မနည်းတိုက်ဆုံခဲ့ပြီးထိခိုက်ဒဏ်ရာရရှိတဲ့သူတွေလည်းများတယ်လို့မြေပြင်တည်အရင်မြက်ကပြောပါရယ်မေလ9ရက်နေ့နေ့လယ်ပိုင်းမှာရှောင်းတခင်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးရဲမှုအဆင့်ရှိသူတယောက်အပါအဝင်6ရောက်တိုက်ဆုံသွားပါရယ်တိုက်ပွဲဖြစ်ပွားနေချိန်စစ်ကောင်စီတပ်ဖက်ကပြန်လည်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်မိုင်းနာစုပေါင်းဂိတ်အနီးဝန်းကျင်မှာမိလောင်မှုတွေရှိခဲ့ပေမဲ့အရက်သားပြည်သူထိခိုက်မှုတော့မရှိဘူးလို့ဆိုကြပါရယ်